Hello, my mingla ba. Chido ka do November session ni ka Yangon ga ni IELTS score phi so kae pi lo overall band score a ya shi kae dai chang da ma phom mya bai phit par de. Yaku di video le ma do IELTS score phi so mae chang na chang lu de me myan tha de. Me gon le de ko phi cha da ma phit par de. Patama so me gon da IELTS ko prepare lo da a chain blau cha khe le. A da ga do chido ka sa sa u chin ma scale ko da la si ne nga la pyin saung mae phi bo so pi lo tha da. Da mae အကြမ်းထဲမှာမဖြစ်ဖြစ်ပြီးတော့ငါးလားပြီးတော့မဖြစ်ဖြစ်ဟိုအဲ့နှစ်လားလောက်ကိုတရှက်စုကတက်ခိုင်းတဲ့ repeat ကိုပဲတက်ဖြစ်တဲ့အဲ့နှစ်လားလောက်ပြီးမှ IELTS ကိုဖြစ်ဖြစ်လာဆိုတော့စုစုပေါင်း9လားလောက်တော့ကြာသွားတယ် IELTS ကို scale တစ်ခုကိုဒေါ်လာစီးတတာကောင်းလား scale တစ်ခုကိုဒေါ်လာထက်ပိုတတာကောင်းလားအဲ့ဒါကျွန်တော်ကပထမတစ်ခု recommend ပေးချင်တယ် scale တစ်ခုဒေါ်လာစီးပဲတတာကောင်းတယ်ဒီကလေးဟိုကို yes scale တွေမှာလိုအပ်တာရှိတယ်ဆရာဆရာမက repeat တက်ခိုင်းတာရှိရအဲ scale တစ်ခုတလားထပ်ပေါ်တက်တာရမလိုဘူးလို့တော့ထင်တယ်အခုမှ IELTS listening class ကို teacher ဆူမှာစ join တာအာ teacher IELTS မဖြစ်ခင်မှာတခြား class တွေပဲ class တွေ join ဖို့အကြံပေးခြင်းပါတယ်လေ IELTS မဖြစ်ခင်ဆိုရင်တော့အဲ့ကိုရ English level မြင်ပေးမဲ့ class လေးကို join စေခြင်းနဲ့အဲ့ intermediate တို့ကိုရ level ထက်မြင်တဲ့အတန်းလေးပေါ့ intermediate တို့ upper intermediate တို့အဲ့လိုအတန်းလေးတွေကိုတက်စေခြင်းနဲ့ reading ဘက်မှာအရေးအကြီးဆုံးဖြစ်တဲ့ခရီးဆိုင်ရမယ့်အရာလေးတွေ reading ဘက်မှာကျတော့အဲ့ကျတော့ရဲ့အမြင်အရဆိုရင်အဲ့ passage တွေကိုအရင် passage reading passage တော့ခုမှအဲ့ passage တစ်ခုချင်းစီရဲ့ general idea လေးကိုအရင်ဆုံးရအောင်လုပ်စေချင်တယ်မေကွန်ဘာမှမဖြစ်ခင်မှာအဲ့မေကွန်အဲ့ general idea မရဘဲနဲ့ဖြည့်မယ်ဆိုရင်တော့အဲ့အမှားလေးတွေကိုလွတ်နိုင်ချေများလို့မြင်တယ် we are matching heading နဲ့ yes no no paper မှာအခက်အခဲလေးတွေ့နေလို့တဲ့matching heading ကကြတော့အဲ့ဒီ paragraph တကူချင်းစီကို heading နဲ့တွဲစေချင်တယ်အဲ့ဒီဟိုဟာ heading တွေကို paragraph နဲ့တွဲမယ်အစားအဲ့ဒါဆိုအဲ့ဒါပို့ပြီးတော့အဆင်ပြေတယ်ပြီးတော့အဲ့ဒီတွဲတဲ့ခါကျရင်လည်း message တကူချင်းဆိုတော့ skimming လဲလို့ပြီးတော့တခါလေးကျရင်အဲ့ဒီ main idea ရာအဲ့ဒီ jar sentence တွေမှာရှိတတ်တယ်အဲ့တော့အဲ့ဒီ jar sentence တွေကိုလည်းနည်းနည်းပါးပါးလေးအကြံဖျင်းလေးဖတ်သွားပေါ့အဲ့ပို့ပြီးအဆင်ပြေမယ် yes no no okay ဘက်ကကျတော့ဒီ teacher စုကဆရာဆရာမရေးပေးထားတဲ့ tips and tricks လေး line နိုင်အဆင်ပြေပါတယ်။ Yeah skimming မှာတခါလေးကျရင် skimming လုပ်ရင်လည်းလမ်းပြောက်သွားတယ်။ skimming လုပ်ရင်လည်းကျတော့ကျွန်တော်လည်းအဲ့လို skimming လုပ်ရင်ကျတော့အဲ့ပထမတခြားနှစ်ချောင်းလောက်နဲ့နောက်ဆုံးနှစ်ချောင်းလောက်ဖိုင်ကျွန်တော်လည်းအဆင်မပြေဘူး။အဲ့တော့ကျွန်တော်ကျတော့အဲ့အလျားအစားချောင်းလေးတွေကို keyboard လေးကို live ဖတ်တယ်။အဲ့ခါကျတော့ပုံပြီးအဆင်ပြေတယ်။ test 2မှာတဲ့ကိုယ်နဲ့မရင်းနှီးတဲ့ topic တွေပါလာရင်ကိုဘာမှbackground information မရှိဘူးဆိုရင်ဘယ်လိုလုပ်အကောင့်ဆုံးနေတာဘယ်လိုလုပ်တင်တာလဲအဲကြတော့မဖြစ်ခင်တည်းကကြိုပြီးအဲ့လိုမေကုန်းလေးဖြစ်ကျင်တာပေါ့ဒီ teacher စုမှာလည်းအဲ့လိုဆရာဆရာမတွေက assignment တွေပေးရအဲ့ writing assignment လေးအဲ့တော့မဖြစ်ခင်မှာကိုက topic တော့အားလုံးနေပါနဲ့ family ကဖြစ်ဖြစ်တာဆိုတော့အဲ့လိုကြီးတော့စိတ်ပူဆရာမလို့ပါဘူးတကယ်လို့အဲ့ဒါကမှကိုကစိတ်ပူနေတည်းရဆိုရင်လည်းကိုကတော့ကိုအဲ့ဒီ online မှာရှိရဲ့ IELTS ITP တို့ British Council တို့ IELTS exam library အဲ့မှာကျ practice test လေးတွေကိုလေ့ကျင့်ကြည့်ပေါ့အဆင်အဆင်ပြေမှထင်တယ် graph တွေ table တွေဖြစ်ရခါကျရင် tips and tricks လေးရ graph တို့ table တွေဖြစ်ရခါကျရင်တို့ပေးထားတဲ့ chart တွေကိုအကုန်လုံးရေးစရာမရေးနဲ့အဲ့ဒီဟာဟိုအထင်ရှားဆုံးဖြစ်တဲ့ data တွေရဲ့ပြီးတော့ဟို compare လုပ်လို့ကောင်းမဲ့ data တွေပဲရေးစေချင်တယ်တကယ်လို့အဲ့လိုရေးတဲ့ line လို့ဟို word limit ကနဲ့ load ရဆိုရင်အဲ့ဒီနည်းနည်းအချက်အလက်တွေကိုထည့်ပြီးတော့တထရာပိုကောင်းမယ် listening skill ကို improve လုပ်တဲ့နေ့စဉ်လုပ်ဖြစ်တဲ့အရာလေးတဲ့အဲကျွန်တော်အဲ့လိုလိုလုပ်ဖြစ်တာတော့တိတ်မရှိဘူးအဲ့ IELTS မဖြစ်ခင်မှာကျွန်တော် movie ကြည့်ရတာတော်တော်ဝမ်းထားပါအဲ့တော့ movie အထူးသဖြင့် English movie တွေပေါ့အဲ့တော့ English movie တွေကြည့်တော့အဲ့ဒီတူတဲ့ native speaker တွေကလေယူလေနဲ့ပြောဆိုပြောပုံစုပုံတွေနဲ့ကျွန်တော်အဲ့လိုနည်းနည်းရင်းနှီးပြတာဖြစ်တော့အဲ့တော့အထူးလက်လိုက် listening အပိုင်းကိုတပြီလေ့ကျင့်ဖြစ်တာမရှိဘူးတကယ်တော့ကွာအခုမှစာရေးကြည့်မယ်ဆိုရင်တော့အဲဒီ native speaker တွေကပြောဆိုပုံပြောဆိုနေရအဲ YouTube video တွေကိုကြည့်ဖို့တိုက်တွန်းခြင်းနဲ့ listening task ပြနေတော့မှ concentration ပြောက်သွားရင်ဘာလုပ်တင်လဲအဲ concentration ပြောက်ဖို့ကတော့ခရင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကွန်ပျူတာ deliver ဖြေတော့အကြရင်ဖြေတော့ကတော့အဲ headphone ပေးရ
ခပ်ပေါက်တက်ထားစင်မှာအေးပေးရမအတန်းဒီကိုမကြားရအောင်ပြီးတော့ဖြည်းနေဖြည်းချိန်မှာလည်းအေးတရားနဲ့တရားပေးချင်းကတ်ထိုင်ရပေမဲ့အဘေးမှာအကာလေးတွေထထားပေးအဲ့တော့ဘေးကိုလည်းအိုင်ယောဖို့ကလည်းမဖြစ်နိုင်ဘူးဒါပေမဲ့တကယ်လို့မတော်ဆအဲ့လိုမျိုးအိုင်ယောရွာလို့ concentration ပြသွားတဲ့ခါကျရင်ဘန်းနဲ့မဖြစ်နဲ့အေးကိုမရလိုက်တဲ့မိကုံခဏထထားလိုက်ပြီးတော့နောက်လာမယ့်မိကုံအတွက်ကိုပဲအကောင်ဆုံးအိုင်ယောစူးစိုက်ပြီးတော့နောက်ထောင်းဘာဒါကြောင့်လဲဆိုတော့အဲ့လိုမျိုးကိုယ်တော်ပန်းနဲ့ဖြစ်ပါမယ်ဆိုရင်နောက်ဥစ္စာနောက်လာမယ့်မိကုံတွေကိုလည်းမဖြစ်နိုင်ဘူးဖြစ်သွားနိုင်တယ်ပြီးတော့အဲ့လိုမဖြစ်နိုင်တဲ့မဖြစ်အဲ့ချန်ထားခဲ့တဲ့မိကုံကိုလည်းအဲ့ blank ချန်ထားမယ့်အစား guess and answer လို့အဲ့တော့မပြောနိုင်ဘူးကိုယ်မှန်ရင်လည်းမှန်သွားနိုင်တာပဲဆိုတော့ lesson နဲ့မှာ high band ရဖို့လည်းကျွန်တော်ဘာလုပ်ခဲ့တယ်လဲကျွန်တော်ခုနကပြောခဲ့တယ်ဘာမှလည်းသိမလို့ဖြစ်ပါဘူးဒါပေမဲ့အဲ့ somewhere နာနှစ်ဖြစ်ဖို့နှစ်ပတ်တုံးပတ်လောက်အလိုမှာတော့အဲ့ကျွန်တော်ခုနကပြောခဲ့တဲ့ဟို website တွေကနေ practice stress လေးလေ့ကျင့်ဖြစ်တယ်အဲ့လိုပြန် listening နဲ့ reading ကိုပေါ့ echo pattern ကိုလေ့ကျင့်လို့ရတဲ့ဟာလေးတွေပေါ့ part 2မှာကိုယ်နဲ့မရင်းနှီးတဲ့ question တွေကိုဘယ်လိုလုပ်ဖြစ်ဘယ်လိုရင်ဆိုင်ခဲ့လဲတဲ့ part 2မှာကိုယ်နဲ့ကျွန်တော်နဲ့မရင်းနှီးတဲ့ question တွေကြတော့အဲ့ဘာတော့အကောင်းဆုံးပဲဖြစ်စခဲ့ပေါ့အဲ့ speaking မှာကြတော့အဲ့လို IELTS ကအဲ့လို knowledge စတာမဟုတ်ဆိုတော့ဟိုဘာကိုကိုယ့်ရဲ့အတွေ့အမြင်ကိုကောင်းကောင်းဖော်ပြဖို့ပဲရည်ကြီးရအဲ့လိုပဲပြီးတော့အဲ့ကိုဖော်ပြတဲ့ဥစ္စာကိုပဲမင်းကဟိုဘာအချိန်နဲ့လုံလောက်အချိန်တူပေးထားတဲ့အချိန်အတွင်းပြောဆိုနိုင်လို့ဆိုတော့ reason နဲ့ example ဆိုနည်းနည်းလေးထပ်ထည့်လိုက်တယ်ပေါ့ vocabulary skill ကို improve လုပ်ဖို့တော့တော့ vocabulary skill ကကျွန်တော်အဲ့စာအိုင်လက်စ်စာဖြည့်ဖို့ပြင်ဆင်လုပ်ရတယ်အာကျွန်တော်စိတ်ပူခဲ့တယ်စိတ်ပူတော့အဲဒီတနေ့ကို၅လုံးလောက်ကိုလေချပြီးတော့လေဟိုမှန်ဖို့စူးစမ်းကြည့်တယ်အဲ့အဲ့လိုစူးစမ်းအဲ့လိုလုပ်ကြည့်တော့ကျွန်တော်အတိတ်ပြီးမထရအောင်အဲ့နောက်ပိုင်းကျတော့အဲဒီနေ့စဉ်တွေ့ကြုံလာရတဲ့အထက်ကမှနေ့စဉ်တွေ့ကြုံလာရတဲ့အင်္ဂလိပ်ဥစ္စာတွေတော့မှကိုမတိရတစ်ခါမှမတွေ့ဘူးတဲ့စကားလုံးတွေကိုပဲအထွတ်အထိပ်လေ့ကျင့်ဖြစ်တဲ့ I am speaking in legend world so resource layer ကြောင့် IELTS speaking ကြောင့်လည်းကျွန်တော်အဲ့ဆို resource ကျွန်တော်ခုနပြောခဲ့တဲ့ website ကဟိုသူ prompt လေးတွေကိုပဲကိုပါတာကိုလေ့ကျင့်ကြည့်ပေါ့ကျွန်တော်တော့အကြောင်းလည်းအဲ့လိုဟာ legend for speaking partner မရှိခဲ့ဘူးအဲ့တော့ဒီ teacher စုမှာအဲ့ဆရာဆရာမရပဲလုပ်ပေးတဲ့ပဲလုပ်ပြီးစကားပြောခိုင်းတဲ့အခါမှာ teacher လေး live ပြောဖြစ်တယ်အဲ့လိုပါပဲ hesitation ဖြစ်တဲ့ဟာဘယ်လိုချောင်ချားလဲ hesitation ကကျွန်တော်ဖြစ်တဲ့ဟာချောင်ဖြစ်တယ်အဲ့လိုဖြစ်တဲ့အခါကျရင်နိုင်မဲ့ကိုပါတော်စဉ်းစားထားပြီးတော့ဟိုအဲဒီစကားပလင်ခံပြီးတော့ခဏလောက်ကို idea ရအောင်လို့နည်းနည်းလေးလုပ်ကြည့်ရပြီးတော့ idea ကောင်းရတဲ့အခါကျရင်အဲကိုပြောပြတာ idea ကိုမှာ reason နဲ့ example လို့ပဲထပ်ပေးဖြစ်တယ် channel တွေမှာ quick response ကိုနဲ့ vocabulary စုံစုံရယ် sentence structure စုံစုံဘယ်လိုလုပ်တဲ့ဆို channel တွေမှာအဲ speaking မှာလေဟိုအဲ့ဟို response ကအရင်ညံစရာမလိုဒါအရင်ဒါမဲ့အဲ့လိုပြောလိုက်လို့လည်းကြားလို့လည်းမရဘူးပေါ့အဲ့ကိုတကယ်လို့ပြောဖို့ဆက်ချင်းပြောဖို့ idea မရှိဘူးဆိုရင်ခုနကကျွန်တော်ပြောလို့စကားပလင်ခဲ့ဒီ teacher စုကဆရာမိုက်တင်ထားတဲ့ well that's a good question အဲ့လိုအစားလေးကိုခဏပြီးအဲ့လိုပြောနေတဲ့အချိန်မှာ idea လေးကိုစဉ်းစားပေါ့ခက်တာတော့ခက်တယ်ဒါမဲ့အဲ့လိုလုပ်ကြည့်ပေါ့အဲ့လိုလုပ်ကြည့်ပြီးတော့ idea တစ်ခုပဲထွက်တဲ့ဆိုရင်အဲ့ idea ကိုရှေ့ခံပြီးတော့ reason examples လို့ထပ်ပေးဖြစ်တယ်အာ Okay မိကုန်းလေးကဘောင်းလိုက်ဆိုတော့ပြောပါပဲအားလုံးကျေးဇူးတင်ပါတယ်